ချီကိုရင်ရလိုခြင်းပူဇော်ခြင်းယုံတည်ပြုခြင်းကထိုက်တော်မူတဲ့ဘုရားတရားသံဃာယန္တာမြတ်တို့မှာပေါ်လို့အယုဒိယေလုံးလက်ဆုံးမူ၏ချီကိုပူဇော်ပုညောမာလေယုကတော်ကြရသောကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်စေတနာပေါင်းတို့ကြောင့်မိမိတို့အလိုရှိအပ်သောတအကျဉ်းစီအမြတ်လူအပ်သောမောမနာမတိမြင်းနီယဖြစ်သောနိဗ္ဗာန်ဟု၎င်းဒုက္ခခန္တိချုပ်မြတ်ရည်ဝေသတိယဖြစ်သောနိဗ္ဗာန်ဟု၎င်းပထမငါးယာတိလေးသာဘုဒ္ဓအတော်တူ၏ဉာဏ်ယာတိယချုပ်ရာဖြစ်သောမြတ်ဖို့နိဗ္ဗာန်ကိုဤဘဝဤခန္ဓာဤသာသနာဘိမပင်အသိဉာဏ်သောသိဉာဏ်တို့ဖြင့်ယာမေရောက်ရွယ်မြင့်မောက်ဥရနိုင်ကြသည်ဖြစ်ကြပါစေ။ဒီလာအကျဉ်းလေးရှိခြင်းအဟံပါတိနိဗ္ဗာန်ပဋ္ဌိယံဒီနသိတရဏိနသဟနမိင္ကတိလံသမာဓိယာမသဗ္ဗံဟိရှင်တယံသံဃိတတိတော်တိနိဗ္ဗာန်ံသုခံခတိပိဉ္စယမံနိဗ္ဗံကိုပဋ္ဌိယံဒီနပဋ္ဌိယံဒီနောင်တံသောအဖြစ်ဣန္ဒရဏိနသိတရဏိသံဃန္တရဏိသံဃာမန္တရဏိသံဃာသံဃန္တရဏိသံဃာဣန္ဒရဏဂௌသောဘာနေသံဃာဣတကဝနမောင္ကတိလံသံဃာတိပါဒံမတိယံဒါနံနမောတသရိယသံဃဝတံသုဇာမေရယဝိပါဒဘောဇနံနိစ္စဂိတနိစ္စဂိတသောသေနမဟာတေနောသောသေနမြတ်တံသာဂတိနေသီတတံသံဖြောသောဘုဘသောသီလတော်မြတ်ကိုသမာဓိယာမသမာဓိယာသောတောကျင်သောသောတိပါတိသတိပါရှိတယံဉာဏ်မဲ့ဘုံဉာဏ်ဉာဏ်ပါဏတနိစ္စယောဟောတုဣဒံဘုံညဘာဂံနဗ္ဗန္တတနံမမဇိမပါစေမဘဂဝန္တိနတိလသဗ္ဗတိထံဣတိလနာတရေသေကတိ1560ခုဘုရဝါရဘောဇာသေကတိ1389ခုကသောလနိယောတယင်တိဒီနေ့23ရက်9လ2024ခုဘုရားသစ္စာပြီနေဘဝမျိုးဒီဘုံမြေရှိဘုံဝင်ဓမ္မစင်တာပြည့်နေစေခြင်းပါလေရှိတဲ့ခွန်ရတာထူလူပဲခြင်းစဉ်တရားစခန်းဒီနေ့ပဲရင်းမြတ်
Tôi yêu nhau nào sư niệm mô đề à phô trí nó. Tôi yên ông mê lũ thư mạ đề thư ni. Thế à lũ vi lũ chá đề thư đề gà lũ mạ bia mạ. Ô rà bà. Quay lũ vô lì dì gà bà kì nhì u mê vui tà kì dù yu. Tà lê mưu. Thế thế bì nè đi. Bì kè nhì tò lạ tê nạ mù thà yu. Tà mì gà dì dì nè vui tà sư mạ. Tu chân đi âm mặt đã đàn đã đàn đã đi vì lòng ăn đất ác sẽ thỏa tốt như là cả đồ lạc. Tôi nhà chỗ cũ tu chân đi đọc của tụ con một bộ bí lộ trả chim trước mặt. Thầy nhau một lúc. Vì đi đã xóa bia chim nhé. Đi đi như này gặp lại là đi bảo đi mình chi chim bí lộ. Thế xa đi bảo nhà đi ăn bụng giá gặp bụng gặp. Lý dân ngân nhé, lý dân ngáo và cả là Phật phô rộng một cái đệ tế án rộng vô. Nhông nhớ và đề gặp, cả nào với gặp tài hữu bà lý đồ đề gặp là sĩ đệ. Hắn lý dân đi nhớ lúc đề bộ sĩ khám bí động tế sản tế án lý. Hó giá nà giá dì nhu chá và mô lúc tế án rộng nhé, phô rộng một cái đệ bế sĩ đi. Ông nó ngân sản, ông nó đơn đơn và bố đơn được tế đi bó nhà chạm nhé. Để có chi để ai yêu được thân. Nam mô ni sa di nha lu đa na đa ma đề đa ca ta ta ma ta bồ đa ta. Nam mô ni sa di nha lu đa na đa ma đề đa ca ta ta ma ta bồ đa ta. Tham ma ta bồ đa ta ma pho ma bhya nhi ya đa phi ti đa lo ti ya lo nhất cô. Sẽ yam và cụ thị yam vô nhà đạo nhất về thủ đi yên tìm hình đạo mũ đạp bà bì thát tổ. Nhi sa thị nhà tổ đà nà đà mà đi thà gà đà nhi sa thị nhà tổ đà mũ đi thà rô mẹ phụ. A chí gà lô thị sa lì vô mẹ đi hà vô hô hô nhóm bia sư sư mà rô mũ kê bà thông nhà sọ bê yá ngũ. Mì yà mà gà thị sa lì nà thị yà mà gò tì gò nhì lô mẹ mọ bì lô chà gò bia dì vi đò tù tì. Nam mô Gaya Vazi Mano Sinaya Insani Yudho Leso Moga Shiko Unyo Java Dodi Nyaswa Peya Peya. Idina Desa Vazi Naidong Dautam Pautu Jai Gho Mando Vazi Desa Panama Chagavu. โยบันเดรเซปุโดยะตังปุโดสิรินาตะระสงอาตุจังตะปิปิลุอะยะยะนะอะเพียเพียยะมะเมจุงกะเวอะตองลงสงเนตะกงตะปาณีโลอะมะตะตะระเตยะลุปิลุยะระมิตะโสเมเนยอบิโตระกองยะสังจะกะสวมะมะยะโยโตโยตะเนเนโลเนตะญาณเนปิเนโตปิเนตะญาณเตตุเนตะวะเนกะโลเตงตะนะกะวาตุกะวาตะเนตะวะเดโวจินะยะระตะตะวะมะนะนะยะระติตะปะอันตระโยอะโลโสตะวิวะอันตระยะระมะนะเมรุติวินะตังตุปิญญะเปตุยิมะเนติกะโตติสิงิโตเนจะวะสิงุริโตกะเมงะลานิตองโลฉันตะเมงะลังปองโลติ ဘာဝေတုံညီကာသနေမယောဂီကာလတိုင်ကောင်းစိတ်ရှင်နိုင်ကိုကျမ်းကျမ်းမာမာချမ်းချမ်းသာသာရှိနေကြပါစေကုန်သည်။အရိယာပုညံနာတတ္ထံဤတော့တရားနာခြင်းတရားအထုခြင်းဖြင့်စိတ်လေးကိုတုံ့ကြည့်ကြမည်။ ဆောပြေချီဆုံးမလုံးမူခဲ့တဲ့တရားတော်ဒီအာရဏာတော်ကြီးရှိနေပြီမကွယ်ပါသေးလို့သာသနာ့အသည်ဒီခွင့်ရရှာနော်ဒီပါတွင်ဒီသာသနာ့အတွင်းကို သာသနာ့ကုသိုလ်ဆိုတာကဒီခန္ဓာရင်းရောက်တဲ့တရားတော်ကျေးကျံပွားများအားထုတ်ခြင်းကိုသာသနာ့ဒီကုသိုလ်ဆိုတယ်။ဒါဆိုသာသနာ့ပနဲ့သာသနာ့ကျေးကြီးတွေကြီးလိုက်
ဌာနကုသိုလ်သီလကုသိုလ်သမုဋ္ဌာကုသိုလ်ဒီသာသနာပအောင်လည်းရှိသာသနာပြုမှလည်းရှိနော်ဒီဌာနသီလသမုဋ္ဌာတရားတွေကဘဝတန်ត្រာတိုင်းမှာနေရာတိုင်းမှာလည်းရှိတယ်ဘာသာတိုင်းမှာရှိခရိယံဘာသာမှာလည်းဌာနရှိတယ်သီလရှိတယ်သူတို့မှာပဋိစိတ္တသမုဋ္ဌာလည်းရှိအစ္စလမ်ဘာသာမှာလည်းဒါနတိရှိတယ်သီလတွေလို့သတိသီလစောင့်ကြည့်ကြတယ်သမထတရားတွေရှိမုစလင်မှာလည်းရှိတယ်အင်ဒူမှာလည်းရှိဒါနတိလသမထဒီမင်ဘာသာတွေရဲ့ထူးခြားချက်ရှိတာကဘုရားဗုဒ္ဓဘာသာသစ္စာတိမှာဟောသစ္စာနုလောမိယဉာဏ်လို့သစ္စာတရားဤကိုသစ္စာလေးပါးကိုသိအောင်ကျင့်ရတဲ့အလို့ကဘုရားဘာသာတစ်ခုပဲရှိဘယ်ဘာသာမှမရှိနော်နားလည်လားအလေးပါးကိုသိအောင်သင်ကျင့်ရတဲ့အချင်းဒီသစ္စာလေးပါးကိုသိအောင်ကျင့်ရတဲ့အချင်းဘုရားဘာသာတစ်ခုတည်းရှိဒီမှာဆိုတဲ့သကလုံးကြီးကဘာသာလေးမျိုးရှိတယ်သုံးညသုံးမှာသုံးညဘယ်အတိုင်းနဲ့ကိုရောက်မယ်အားလုံးဘယ်အတိုင်းအစီအစဉ်မှာအတိုင်းနဲ့သွားကြမယ်အဲ့ဒါလို့သုံးညဘယ်လိုဘုရားဘာသာကြတော့ဘုသူမအောင်ဘုရားကိုလည်းအောင်ဘုရားရှင်ဘုရောတွေကသူ့ကိုအောင်ကိုကိုမှာကိုကိုကိုအောင်အတ္တဒီပါအတ္တသူအနေညာတော့ကိုကိုကိုအောင်ကြမိမိကိုအားကိုးရမိမိမှာတဝါလောကမှာအားကိုးစီရဆိုတာဒီတိပုဂ္ဂိုလ်မှာမရှိဘူးပထမဆက်လုံးလေးဒုတိယဓမ္မဒီပံဘေကဝဝိယရဓမ္မတရဏအနေညတရဏခြေသားခြေလုံးပြီးတော့မိမိကိုအားကိုးဆိုတဲ့နေရာမှာဒီအဘုဟုံကြီးကိုအားကိုးခိုင်းတာမဟုတ်ပါဘူးတရားတော်မြတ်မေတ္တရာဘုဒ္ဓရဲ့နိဗ္ဗာန်ဆိုတဲ့တရားတော်မြတ်ကိုအောက်ကိုရဖြစ်ဒီဆောက်ကြတရားတော်လေးအောက်ကိုရဖြစ်တရားရှိမှဘဝတည်ငြိမ်တယ်တရားမရှိရင်ဘဝမတည်ငြိမ်ဘူးလောကဓာတ်တရားတို့ကတုံ့လုံးတယ်လောကဓာတ်တရားတွေအမြဲတမ်းရိုက်ခတ်နေတာအခုလည်းယောဂလောကဓာတ်တရားတွေအမြဲတမ်းတွေ့ကြုံနေကြရတာနောင်နဲ့တွေ့ကြုံတဲ့တက်တွေ့ကြုံပြီးရေစုံတွေ့ကြုံစဉ်တွေ့ကြုံတဲ့တက်အတိတ်ပစ္စုပ္ပန်အနာကအတိတ်ကလည်းတွေ့ခဲ့ပုံများခဲ့ပြီးယခုလည်းပဲတွေ့ကြုံစဉ်နောင်လည်းပဲတွေ့ကြုံတဲ့တက်ဒီလောကဓာတ်တရားအဓိကငယ်ရည်တွေလုံးကပြည့်ခဲ့တဲ့လောကဓာတ်ကခန္ဓာရှင်ရှိကြတယ်။ပစ္စုပန်မှာလောကဓာတ်ကြီးခန္ဓာရှင်ရှိအောင်ဒုစရနေရ။အနာဂတ်မှာလောကဓာတ်ကတော့ဒီခန္ဓာကိုခက်တုံ့လို့စီရတယ်ရှိမှအများကြီးရှိ။မြင့်ရစီရတယ်ရှိမှအများကြီးတန်တယ်မိခန္ဓာကိုကြောင်းရင်ခံပြီးတော့နေကြခြင်းခန္ဓာဘဝဒီကိုကြောင်းရင်ခံပြီးတော့နေကြခြင်းရှိမှရှိထိုလောကဓာတ်လေးတို့ရှိရင်ဆိုင်လာခဲ့တယ်ရှိတော့မတုံ့လို့ပါတုံ့လို့ချောက်ချမ်းခြင်းမရှိတော့ကျူတင်ပါလို့ထားရမယ်တရားတွေကိုကြည့်ထားရမယ်ဒီတရားကိုအားထုတ်ရမယ်လောကမှာမြည်ပြီးပုဂ္ဂိုလ်မဆိုယဟန်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ရှင်မအန္တရာယ်များရှင်ဆက်ရအောင်ကောင်းတဲ့လောကဓာတ်ကြီးကိုတွေ့တဲ့အခါလောကမှာဘုသူစီတွေကပြုံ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 နေတတ်ကြမကောင်းတဲ့လောကဓာတ်နဲ့တွေ့တုံရမှရှိတော့မြည်ပေါ်ကြည့်ငယ်ကြာပြီးတော့အဲ့ဒီတော့စမ်းလာဒီပုဂ္ဂိုလ်တွေအစိတ်တော့ပြီးသွားတဲ့ပုဂ္ဂိုလ်ရှိအဲ့ဒါဒီကကြိုတင်ရင်းစင်မှုရှိ
Isiyosari bela chanda chanda bela biawa biawa. Ya tu tenandra tu bela biso biso. Eh, dapat tenas sampai. Isiyosar kumena sura dapat tenas sampai. Bela chanda chanda. Tenisha alu kecaga ya mami. Alu kecaga ya mami. Pada kuma kuna wa jiwa lu banyak. ကိုယ်တော်ဘာအောင်ယူနေတာနော်ကိုယ်တည်အားလုံးပြစ်ချခဲ့ရမယ်အစကိုယ်တော်ဘာအောင်ကုသိုလ်ကောင်းမှုတွေဝိရဒနာကြီးနဲ့တော့ကြောင်းကြီးယူခံလူနေစေအဲ့ဒါကကိုယ်ပိုင်မဲ့ကိုယ်တော်တွေယူပြီးသွားတဲ့ဤကစပြီးတော့ကိုယ်တည်ဤကုသိုလ်စီတွေဖြစ်ဥပ္ပါစေနာမလူကင်ယူတည်ပြီးတော့ဥပ္ပါစေနာဖြစ်ခဲ့တယ် အခုလူနေတဲ့စောင့်ဒီစောင့်ဆင်းမှာမောစာစေတနာတွေဖြစ်ပြီ။ဘုံမတ္တတကြီးလို့ပြောဖြစ်။ပြီးပြီနေတဲ့တော့ကြာမြတ်မိမိဒီဂန်ဒီကာလနဲ့ခဏခဏကံဝံပါဝံသာကြီးလို့ပြီးတော့နေတဲ့ကုသိုလ်ကြတာအပ္ပရစေတနာလို့ခေါ်။ဘုဗ္ဗမောဇ္ဇပရစေနာသုံးဉာဏ်ပြတ်ထားဖို့ပြတ်သားဖို့။အဲကြောင့်မို့ကုသိုလ်လေးမျိုးဒါနာကုသိုလ်သီလကုသိုလ်တမတကုသိုလ်ဘာဝနာကုသိုလ်။ အဲ့ဒီကုသိုလ်လေးမျိုးတိုင်းမှာပဲကုသိုလ်အခက်ဆုံးတယ်။ဘာဝနာဓမ္မအခက်ဆုံး။ဓမ္မကအခက်ဆုံး။ဘာဝနာကဝိပဿနာတရားကအလွယ်ဆုံး။တရားတို့ကအလွယ်ဆုံးအခက်ဆုံးဖြစ်တယ်။ရှင်းရလား။ဒီလေဘုရားတို့ဒါနဘာလို့ခဲ့တယ်လဲ။ ဘုရားအမှုစားပရစီနာဒီစေတနာသုံးပါးပြတ်သားဖို့ဆိုတာခဲ့ခဏခဏဆိုလို့စေတနာတွေတက်ွက်တယ်တရားကြီးပါရေစက်တော်ချအမြတ်ပေးပြီးတော့ထိမရှိခါလိုက်ဘုဒ္ဓလောကကတိကင်းဘာလို့ဘုဒ္ဓလောကမှာရေစက်ချတော့ရေစက်ချနေတဲ့ခဏမှာစပြီးတော့ဆုံးတဲ့အမြတ်ဝေးပြီးတဲ့အချိန်ဒီ စိတ်တွေကရောက်ရခန့်တာအများကြီးပဲ။ဒီစက်ခွက်ကိုအချားလျားကြတယ်။အာယုန်ကြီးကဟောနေရုပ်မင်းကြီးတဲ့အတန်ပါမှာညာမဆက်နေဘူး။ဒီစက်ကကြတာအများကြီးလား။နေတယ်တော့ငုံကြီးတာတမျိုး။ဒီစက်ခွက်ကိုဟုတ်ကဲ့လား။ပြီးတော့အနားကမှပြစ်ချတာတမျိုးကြီးရောက်နေတာဒီဆောင်ကြီးရတဲ့ပုံ။ကဲ။စိတ်တွေပြက်ပြင်းတာ။ စေတနာတွေတက်တော့ဖြစ်နေတာ။နော်။ဒီစက်ကလေးရှာတာတခြားတောင်မှမနောက်နဲ့တင်းပါ။ဒီစက်ရှာတာဒီတောင်မှစေတနာကမပြတ်သားဘူး။တက်တော့ဖြစ်နေတယ်။တော်တော်ကြာ။အဲ့ဒီလိုငိုင်းရောက်နေမှာပြေဆုံးပါမလား။ဟင်။ဒီမဲ့ဟင်းဒီရောအစီဒီရောဖြတ်ပြီးတော့ပါမစိတ်ပါ။ဒီစက်ချရင်းနဲ့ပူရောက်လိုက်ဒီရောက်လိုက် အဲ့ဒါမှမိဘသဏ္ဍာန်ကြီးမကိန်းလေးတဲ့ပုဂ္ဂိုလ်ဘယ်မလေးကပြောခဲ့တယ်ဘုရောဇင်တို့ဒီတရားနာတဲ့အခါအစအနေဆုံးသုံးပါလို့မနာနိုင်ဘူးတဲ့။နာကြံနေတဲ့မတက်တော့ပြတ်တော့ဖြစ်နေတာ။အရိယာတို့လည်းပဲနဲ့ပုဂ္ဂိုလ်ကစကြဲကွာဆုံးမိကံလားတဲ့။မှန်မှန်သာသာတရားနာတဲ့အစရောအဆုံးရောမှတ်မိအောင်တရားနာ။ နာပြီးတဲ့တရားကိုပြန်လည်းပြီးသုံးသပ်တဲ့စင်ကြီးတဲ့ဝမ်းသာကြည်ညိုတဲ့အဲ့ဒါအရိယာဓာတ်ပေါ်လေးတဲ့ပုံဘုရားရှင်ကြီးကအဲ့ဒါလိုပုံဘာပဲတရားမအားထုတ်အားထုတ်တရားမနာနာဒါနာကုသိုလ်ကောင်းဝင်လို့ဒီလာပဲစောင့်သိစောင့်သိတခါတည်းဒီလာနဲ့စောင့်သိတဲ့အချိန်မှာတောင်မှစိတ်ကဘုံရောက်နေရောက်နေသည်ရွံ့နေတဲ့အချိန်မှာတောင်မှစိတ်ကခဏခဏတောင်ရောက်နေရောက်ဖြစ်နေသည် အဲ့ဒါကြောင့်မို့လို့ကုသိုလ်တွေပြုလုပ်ပြီးတော့ခဏခဏခက်ခဲတွေတုံ့ပြန်ရတယ်။တော်တော်ကြာကြီးအချိန်ပြီးလိုက်တာတခါလုံးလုံးပဲလို့အစီအမံပြေခါတည်းဘယ်လိုမှအစီအမံပြေဘူး။အဲ့ဒီမှာလောကီကရင်ကဘာသူကဘာဖြစ်သွားသပြီးဟာတဲ့သွားပြန်ပြီးလောကီကဒီနေ့မစင်ပြန်ဘာဖြစ်လို့ဒီလိုခဏခဏ
အစီမြလိုက်မပြေလိုက်ကုသိုလ်ရှင်ကြောင့်လည်းလူနာမိမ့်မှသာနာပါလို့အစီမပြေလိုက်ပြေလိုက်စေတနာသရတရားဤကတက်တော့ပြတ်တော့ပြတ်တော့ပြတ်တော့ဖြစ်တဲ့တွေ့တာအကျိုးပေးဤကလည်းတက်တော့ပြတ်တော့ဖြစ်နေတာဆိုတာနားလည်ပြေးလိုက်ဘောမောရလားစေတနာဤပြတ်တော့ခင်းဤရှိတော့အကျိုးပေးဤတက်တော့ကျင်းရလားနားလည်ဘုလိုပြန်ဘုသောတကူပြုလို့ပြီးဆိုဒီကုသိုလ်ရဲ့အစအလေဆုံးမတူစီရန်စိတ်တော်ပြတ်ပြတ်တန်တန်ရှင်းရှင်းလေးလေးမုဒ္ဒဇံကအလို့တော်လွတ်လွတ်ကျွတ်ကျွတ်ဖြစ်ဖို့ဆိုတာတိတ်ခက်တကယ်စေတနာတော်မှပြတ်သားဖို့တိတ်ခက်ဒါကြောင့်မြတ်စွာဘုရားကကုသိုလ်တွေကဘယ်ကုသိုလ်တွေခက်ဆုံးလို့မိဒါနကုသိုလ်တွေခက်ဆုံးမယ်အလွယ်ဆုံးကတော့ဝိပဿနာတရားဘယ်နေရာတော့မှမလို့ရအိမ်သာတဲ့နေလေအိမ်သာထဲမှာတရားမှလို့ရတယ်။ဟုတ်။အိမ်သာတဲ့နေရင်လည်းတရားမှလို့ရတယ်။အိမ်သာတဲ့နေရင်လည်းဘုရားရှိခိုးလို့ရတယ်။ဘုရားကိုယ်တော်လေးပွားများလို့ရတယ်အဖြစ်ရှိ။အဲ့ဒါတော့တိကိုလွယ်ဝိပဿနာတရား။နော်။အဖြစ်ဆုံးကဒါနအလွယ်ဆုံးကဝိပဿနာ။သီလတရားလည်းဖြစ်တဲ့ဆောင်ဆောင်ရ။သီလကိုအာယုပြီးလိုက်တာနဲ့အာသီလပြည့်စုံပြီလို့မမှတ်နဲ့ဘူး။အာသနာတော်အရှင်မေတ္တေကသီလခံလိုက်ပြီးအာသီလကြီးသွားပြီလို့မထင်နဲ့။ခံလိုက်တဲ့သီလလေးကိုမကျိုးမပေါက်မပြောက်မကြောက်စောင့်ရှောက်နေရ။စောင့်ရှောက်မှုရှိမှသူသီလကဒီတာ။စောင့်ရှောက်မှုရှိမှထိုသီလကဒီတာ။စောင့်ရှောက်မှုရှိမှုကိုယ်ခဲတဲ့အရှင်ကပြောခဲ့တယ်။တရားနာထင်းသိမှုရှိဝစီကနှုတ်ကိုသိသိမှုရှိသီလနဲ့ပစ္စည်းနှုတ်ကိုမသိသိဘူးလူစကားကိုစကားဒီစကား၆ချက်ပြောနေတယ်တရားတရားအထုတဲ့ပုဂ္ဂိုလ်ကတကယ်တရားစကားဝင်ပြီးသီလမြဲသီလခိုင်ခံ့မှုဝစီမပိတ်တော့လဲဝစီပိတ်ပြီးတကယ်လို့နှုတ်ကိုသိသိမှသီလတရားမကျိုးမပေါက်မပြောက်မချမ်းတော့သီလဖြစ်နေဟောဒီသီလတွေကျိုးနေသီလတွေပျောက်ပျောက်ကြာကြာဖြစ်နေတရစ္ဆာန်နွားတော်ကြီးအဖြူရောက်မှအမဲရောင်နေရှိနေတယ်လို့ပေါ့ပြောက်ပြောက်ကြမ်းကြမ်းနွားလို့နွားပြောက်နှကြမ်းနေရှိတယ်လို့အဲ့ဒီပြောက်ပြောက်ကြမ်းကြမ်းနေဆိုရင်အဲ့ဒီမှာမှကြည့်လို့မကောင်းတော့သီလနေရာလည်းပဲပြောက်ပြောက်ကြမ်းကြမ်းနေဖြစ်နေတမာကြီးအဆင့်ကိုတက်တဲ့အခါကလာမှာအားနေနံသမဏ္ဍသီလနေရာတွေကိုပြေဆုံးအောင်ဆောင်ဆောင်ရတယ်ပြီးတော့မှတတိပဒံဆိုတဲ့တမာကြီးနေရာတွေကိုမမတက်တဲ့လေးကြီးနာ။ဒါကမမချင်းလည်းမချင်းလည်းမထန်ချင်းလည်းတန်ချင်းလည်းထန်။ပြေလည်းထန်ကြော်လည်းတကောင်းလည်းတမကောင်းလည်းတစ်ဆက်ဆက်ထန်နေရမယ်။အပြည့်တော့အနည်းကြီးညာဖို့လို့။ငါမလေးကငါမလေးကအိမ်မမဒီညိတ်တာမမအကြောင်းမမမဟုတ်ဘူးအိမ်မကငါမလေးငါမလေးဆယ်မလေးကဆယ်မလေးမ။နောက်တော့တမလေးကတမလေးမှတ်လိုက်အချိန်များများဖြစ်ဖို့လည်းရောက်ပြီလို့အချိန်များများမဟုတ်ဘူးတော့အချိန်များများမှတ်နေဖို့ခဏခဏအိမ်မှာနေတာအလုပ်လုပ်ရင်းနဲ့နေရာလေးမှာအလုပ်သွားရင်းနဲ့ရတာချင်းတမလေးရတမလေးမှတ်လိုက်ချိန်များအလုပ်လုပ်တဲ့အခါပဲအားမလဲနေရာကိုဦးနှောက်တယ်မအားဘူးဆိုတာမရှိဘူးပြင်းလို့ပြင်းတဲ့စကားပြောတယ်မပါဘူးမပြောဘူးမအားဘူးဆိုတာမပြင်းစကားပြောယုံမှာလုံးလုံးရင်းနေပဲလို့တက္ကသတိတိုင်းနေရတာတခါနောက်တက်ပါလိမ့်ရှိ။ဒါဆိုအိမ်သာပြတ်တဲ့ရှင်လက်ရှိမှာပဲ။အဲ့ဒီရှင်မှာတရားလေးမှတ်လိုက်။ဘုရားနားလည်တယ်နော်။ဒီတရားကအမြင်နေရာလေးမှာတရားရှိတယ်နော်။ဒီအကြောင်းမှာမှတရားရှိတာမဟုတ်ဘူးနော်။နေရာလေးမှာတရားရှိ။ကိုယ်ကချိအောင်ကြိုးစားဖို့ပါလေ။ဘောဘောရဲ့နော်။မလိုအပ်တဲ့ရှိအောင်ကြိုးစားဖို့တာလိုအပ်တယ်။မကြိုးစားလို့တာလည်းမသိဘူး။တကယ်ကြိုးစားရင်တကယ်သိတာ။ဘုလိုအလင်းကျင်းနေအာကောင်းပြီးဆံသမားနဲ့အနီးကနေတဲ့အခါအင်းပြန်တဲ့အခါအိမ်မှာပြည်လို့ပြည်လို့ပြည်တယ်။ဒီနေ့လေးကိုပြန်ပြီးတော့အကြောင်းတစ်ခုတည်းဆင်လို့လောကရန်တစ်ခုပြည်နဲ့ဒိုင်းနဲ့ရင်ဆိုင်လာခဲ့ပြီးရှိတော့။ဩ
တို့ဆရာတော်တရားဟောစဉ်တို့အတိုင်းနဲ့ဒီစံဒီကိုပြည့်စုံလာပြီ။အော်လောကကြီးကတ္တကဏ္ဍလေးစုံသေးပြီးတော့တမန်ကျန်နန်းခွဲပုံရတာပါပေါ့နော်။နားမရဘူး။နှလုံးမရဘူး။ဒါကြောင့်မလို့ဘုန်းကြီးတို့ငယ်ငယ်တုန်းကမာစီစာတို့ဤသင်လေးရဲ့သင်္ကန်းလေးကိုပေါ့။မကြပါစီမလိုက်ပေးတာ knowledge ရှိကတန်တရာကမြေတမပြေရှာရင်စစ်ကြောင်းဟောမကြပါစီမလည်းပြာလွန်နေရှိကတန်တရာကမြေတမပြေရှာရင်ရှိရင်စစ်ကြောင်းသူပဲရှင်တွဲလောကရင်းနဲ့ယောဝတ်စီရင်ကြွချင်းချင်းနဲ့ခင်မင်စိတ်သာစစ်စမ်းများကတော့ကမကြာဖွဲ့ရပါဘူးဘလောက်ပဲခင်မတဲ့ကြီးနာပါတဲ့တွေ့တာပါတဲ့မြန်လို့ပါတဲ့လို့ရှာမအယူမရှိတဲ့ဘလို့ပြောပြောတိရစ္ဆာန်နောက်ခွဲရခင်မင်းစိတ်ဓာတ်စစ်စမ်းများနဲ့နောက်ကမှညာခွဲရပါဘူးသဘာဝကိုစဉ်းစားချုံ၍အာယုံခြင်းနှင့်ချူသည်မြင်သောရှစ်ပင်ပေါင်းတဲ့စစ်စမ်းခြင်းကဝေခွင်းဘုရားဓမ္မတာလေးအာယုံခြင်းနှင့်ချူသည်မြင်သောရှစ်ပင်ပေါင်းတဲ့စစ်စမ်းခြင်းကဝေခွင်းဘုရားဓမ္မတာလေးဘယ်မှာမျက်ရှိနေမဲမို့ယုတ်ခဲနံဆိုယောဂိနံသုခန္ဓာကိုယ်ဤယူယာမဩဩယာမနာနာယာမတိယူယာမဩဩယာမနာနာယာမတိပြုသိညာတိဒိသံတိအတိတကြဘေဘဝကမရှိကြဘူးဝါဒတဏ္ဏကိလေသာဟုချမ်းသာအမှန်ဒီနိဗ္ဗာန်ဧကံဤမိတုပ္ပယတိယောအတိတကြမြတ်တာနံဒီလဘာဝနာပရမတ္ထအပ္ပမဒမြတ်တံကိုနိယမပြရှိကမလည်းယေအဝိဇ္ဇာဘုံဘက်ခုံကထွက်လည်းယအဝိဇ္ဇာဘုံဘက်ခုံကထွက်လည်းအထင်မြင်နှံအယောက်မြန်းကိုတိုင်တော့လို့တော့ဘောဘောဘောဒီမှန်တော့ကြားကြအနေဒီလို့မိတော်မူခဲ့တယ်ဒီခန္ဓာရဲ့လမ်းစဉ်တော့ယံပဲသိတဲ့ဒီဘက်သူခန္ဓာရဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဒီဝိပွားလာပြီလို့ဆိုရင်ဝိပွားခြင်းနဲ့တည်ခြင်းတရားရဲ့အလယ်လောကတရားဒီအများကြီးဤဆန်ရမြေတိုင်းဆန်ကြရအဲ့ဒီဆန်ရတဲ့ဘုနောကချစ်တဲ့ခင်ဗျားတွေပြောလို့ဗဇက်ကပြောပြောတနေ့ကျရင်ရှိကတော့တဲ့ပုဂ္ဂိုလ်နဲ့နောက်ကလည်းရတဲ့ပုဂ္ဂိုလ်သာပဲဆိုပြီးတော့တဲ့ပုဂ္ဂိုလ်နဲ့နောက်ကလည်းရမယ့်ပုဂ္ဂိုလ်သာပဲရှိကြည့်လိုက်လောကကြီးအရာရာတိုင်းမအောင်လို့ကြည့်လိုက်ရှိသွားတော့လည်းရှိအဲ့ဒီတော့ဟိုကကုသိုလ်ကံကောင်းလေးလည်းရှိကုသိုလ်ကောင်းလေးတွေကိုအတော့ပြုလို့ရလို့ရှိမှာကုသိုလ်ဖြစ်နေလို့ဒီအကုန်လုံးကာရမိတ်နာလေးရတာကုသိုလ်ဖြစ်မဲ့အလို့ဒီအကုန်လုံးအကုသိုလ်ဖြစ်မဲ့လို့ဒီဘာမှမလုပ်နှလုံးသွင်းတာငါမှာအတိတ်ကံကြောင့်ရှာပြီလို့ရရှိထားသောပစ္စည်းဥစ္စာတွေဟာငါပိုင်မဟုတ်ဘူးပုံစံပစ္စည်းတွေဘာပစ္စည်းတွေလဲပုံစံပစ္စည်းရန်သူတို့ငါးပါးနဲ့ဆက်ဆံတယ်ဟုတ်လားမင်းကတိုင်းပြည်အုပ်ချုပ်တဲ့မင်းကသိလို့လဲသူပစ္စည်းဥစ္စာတွေဟာပါတော့တယ်မိရောကြောင့်လည်းပဲပါတော့တယ်ဒါကညီတယောက်ကိုငယ်ရဲ့လင်္ကာလာတော့လာပြီးတော့ရေလေးကြပြီးနမ်းဖို့တယ်ဆရာတော်ဒီတော့မှပစ္စည်းတွေထားနေတယ်ပစ္စည်းတွေယူဖို့မရတယ်ဒီမဲ့လို့ဘုန်းကြီးကျန်ပြီးတော့ဒီတော့ပစ္စည်းတွေတခုခါရတော့ဒီမှာရှိနေတယ်တပိဿာကျော်တော့ဒီတော့မှခြေဆိုင်ကြီးရှိတော့ယူဖို့မရဒီတိုင်းကျန်တခုဘာမှမရှိတော့ဘူးများလာမှုတယ်ဘုရားကြောပြန်ဟိုကလည်း60ဝန်းကြီးတော့ပဲရှိပြီဒါကြီးတော့ဘုန်းတော်ကဏ္ဍကဏ္ဍဟောတယ်မို့လားလောကမှာပစ္စည်းသင်္ခါရလူသင်္ခါရလေအာလုံးသင်္ခါရသဘောကြီးယန္တုလူ၅ပါးနဲ့ဆက်ဆံတယ်ဆိုတာသဘောမပေါက်ဘူးလားဒီနေ့လည်းဆက်ဆံတယ်မိလောင်လို့လည်းပစ္စည်းတတ်တယ်ရည်ကြီးလို့လည်းမိလောင်ပေါ်ပါတတ်တယ်ခိုးသူဓာမြနေ
ဖို့ယူလို့တိုက်ယူလို့လည်းပါတတ်တယ်။အာသောသမီးဆိုရင်မရှိမနေတဲ့ပုံပေါ်ရင်ဖြစ်စီလို့လည်းဒီပစ္စည်းတွေကအကုန်ဆုံးတတ်တယ်။ဒါမြတ်စွာဘုရားရှင်ကရာဇသရဏဘောဂသောဏသရဏဘောဂအေကိသရဏဘောဂဩတ္တကသရဏဘောဂမြတ်စွာဘုရားမိတော်မူထားတာ၏အဲ့ဒီဉာဏ်သမုဒ္ဒ၅ပါးနဲ့ဆက်ဆံပြီးနေတဲ့အချိန်ကသူ့ကိုယ်တည်းပုဂ္ဂိုလ်ဘုရားကပါတော်လေမိလောင်မြေမှာဝိနေပံလို့နာမည်လေးတက်ပြီးမိဒီလောကကြီးကမိလောင်နေတယ်မိ17တိလောင်တော့ရာဂမိလောင်နေတယ်ဒေါသမိလောင်နေတယ်မောဟမိလောင်နေတယ်စာတိမိလောင်နေတယ်ဇရာမိလောင်နေတယ်မာနမိလောင်နေတယ်သောကမိပရိဒီဝာမိဒုက္ခမိဒေါဃဥပါယနာမိဒီမိ17တိလောင်ဒီမိလောင်ကြီးလဲကမိလောင်ကြီးရဲ့ဒီခန္ဓာခန္ဓာနဲ့ခန္ဓာဝါဒီချက်ကသုံးလုံးကြည့်ပါတော့ပစ္စည်းဥပ္ပါဒ်တံဘောကိုထုတ်ပြီးဘာနာဆိုတဲ့ဒီကဆောင်ကျက်ကြီးဖြစ်လာတယ်ဒီကဆောင်ကျက်ကြီးဒါနကုသိုလ်ပေါင်းမှုကြီးအဲဒါမိလောင်ဝင်လဲကထုတ်ယူတာဒီစီဝဒလေးကမိကံစောတဲ့ဒီတန်းကြီးသာသနာတော်ကြီးအတွက်ပရိယတိသာသနာတော်ကြီးပရိပတ်တိသာသနာတော်ကြီးအတွက်ထုတ်ပြီးတော့ဒီတန်းကြီးဒီအဲ့ဒါမိလောင်မှာပွင့်တဲ့ဌာနပံဒီ96ပါးသောယောဂဝေဒနာတိပြည့်နေတဲ့ခန္ဓာကိုယ်တည်းကထုတ်ယူတာကတိလနဲ့ဝိပဿနာဘာဝနာအဲ့ဒီဌာနပံဘာဝနာကုသိုလ်ကောင်းမှုတွေထုတ်ပြီးတော့ယဉ်နိုင်တဲ့ပုဂ္ဂိုလ်ကဒီကပြုံးတည်ရတယ်ဓမ္မမမယူနိုင်ဘဲနဲ့ဒီတိုင်းတန်နေတဲ့ဘောဟောအပ်ကိတာဒီရတွင်တော့ဟောအပ်မဲ့ဘောဒီမဲ့ဘောအဲ့ဒီဒီကနေမဥပဒ္ဒံအစွဲနဲ့နေခဲ့လို့ရှိဥပဒ္ဒံသိစရာဘောဒိဋ္ဌာဖြစ်တဲ့အိသံတွေပေါ်ပြီးတော့အဲ့ဒီယရဏတိဆိုပစ္စည်းတွေဆွဲပြီးတော့တင်းရင်လေးမရေဘူးတိုင်းတန်ရောက်တယ်ဓမ္မမဒိဋ္ဌာဖြစ်နေတဲ့ဓမ္မအိသံတွေဖြစ်နေမယ်အဲ့ဒါကိုတော့မယူတတ်တဲ့ပုဂ္ဂိုလ်ဒီလိုဒုက္ခများနေယူတတ်တဲ့ပုဂ္ဂိုလ်ဟာကိုယ်တို့များတာဩတတ်ပြီးတော့ပြောရသေးတယ်ဘုရားအောင်တော်ကဏ္ဍတရုသာတကယ်လို့ဒီမှာပညာရင်းသွားပြီဘုရားအောင်တော်တက်လာပြီပြန်လဲရောက်ရောဖေးနေပြီရှိတော့ဒီလိုပေါ့အဲ့ဒီတော့သူ့ကိုမန်နေဂျာတွေကအားလုံးပစ္စည်းတွေကိုအထမ်းခဲ့တယ်။စာချုပ်စာတမ်းနဲ့စကုလက်စမျိုးခုနဲ့ဆက်ကပစ္စည်းဥစ္စာတွေပေါ်များလုံးလို့ကြီးရင်းနဲ့ထည့်ထားတာစေတနာပစ္စည်းတွေ။အဲ့ဒါအရှင်သာပစ္စည်းတွေအရှင်သာပစ္စည်းတွေအဘုံစင်ပေါ်ဆက်ကဘယ်လိုပဲလို့စာချုပ်တော်ရင်းနဲ့ပို့ပြ။ဘုရားအလုံးတော်ကဏ္ဍတလုံးသားကဘယ်လိုနှလုံးသွင်းလဲ။အော်ငါ့ရဲ့မိဘဖူဟောနေဒီပစ္စည်းဥဒ္ဒါလေးစုတော့စုပြီးနောက်ပါပါအောင်ရည်မသွားပါလားကိုယ်တော့ကပါအောင်ယူလို့ရည်မသွားကြဘူးနော်ငါအားလို့ယူမယ်တနည်းပြရင်ငါလည်းတို့တည်ရမသိခင်စတတ်မှာငါကိုယ်တို့ကောင်းမှုတွေကိုယူမယ်ဘယင်ကိုအကြောင်းကြားလဲမင်းကြီးဒီလိုပစ္စည်းဥစ္စာတွေလူတန်းမှာဖြစ်တတ်ပြီးတော့ခွင့်ပြုတော်မူပါဘယင်ကခွင့်ပြုတယ်အားလုံးတို့ရဲ့တတိယဉ္စအကုန်စုပြီးဗာလန္ဒနာပုဂ္ဂိုလ်တထိုင်တနိုင်ကြပါ့။ယူစီပစ္စည်းတိုက်တာဒီအပေါ်တော့အကုန်လုံးဘေကံစွန်ကျင်းပြီးတော့အင်ကြီးယာကြီးတွေကိုလည်းမန္တေချာတွေအဖို့ဖွဲ့လန်းချပြီးအပူပေးခဲ့။ကောင်းရည်ပြီးတော့ဂျေတိတက်တော့ဆိုးရောင်သင်္ကန်းတွေရောပြီးတော့တော့ထွက်ပြီးတရားအထုစံအပင်ရည်ရလူရင်ကြောခဲ့ပြောကြပါဘူးဇို့အဲဒီကုသိုလ်နဲ့တိရကဓမ္မပြမပြနောက်ဆုံးဘုရားဖြစ်လာတယ်ဘုရားဖြစ်တော်မူလာတဲ့အခါမှာအတိတ်ကြောင့်ပြန်ကြောင်းပြီးတော့ဘုရားကဟောမိမိနောက်ကပါအောင်ယူရတဲ့တော့ငါဘုရားအလုံးတော်ကြည့်လို့ဒါနပါရမီနဲ့ပတ်သက်ဖြစ်ခဲ့ပုံလေးတွေကိုပြောပြဟောပြီအဲဒီဒါနကုသိုလ်ကောင်းလို့ပြီဒါကံနဲ့အကျိုးပြနဲ့ပတ်သက်ပြီးတော့ဒါနသက္ကသသောဘာနံဒါနပတိယမုဒ္ဒမံဒါနအောဇုကတံမေကဒါနမောကပရံဝေဒါနမိကဆွန်ကျေချူတံနတ်ပြည်ရောက်တော့ဇုံနံတပွဲနဲ့တူတဲ့
အဲဒီဇောင်းတန်းနဲ့တူတယ်နတ်ဘယ်ဇောင်းတန်းနဲ့တူတယ်ဒါနပါတိယဘုဒ္ဓမှာသူပေးကံစွန့်ကြဲမှုတောင်းရင်ခံပြီးတော့သစ္စာတရားတွေသိရှိနားလည်ထားတဲ့ပုဂ္ဂိုလ်ဒီဤကဲ့သို့ဒါနနာတော်ကြီးပေးကံစွန့်ကြဲမှုကိုကောင်းမှုသည်မညာပုံညာပြည့်ဖြစ်ပါစေဒါနပါရမီဒါနပါရမတ္ထပါရမီဖြစ်အောင်ဘုရားမင်းတို့ဒီပစ္စည်းဥစ္စာတွေပေါ်မှာငဲ့ွက်ခြင်းမရှိပါဘဲနဲ့မုတ်တာဇာကလွတ်လွတ်ချွတ်ချွတ်ကြီးအကုန်လုံးသာပေးကံစွန့်ကြဲလိုက်တယ်။ဤကုသိုလ်ကောင်းမှုသည်သဗ္ဗေယိတဉာဏ်တော်ကြီးတွေဖြစ်ပါစေ။အရဟတမင်းရဲ့ပုံညာတွေဖြစ်ပါစေ။ဒါနပါရမီရဒါနဥပပါရမီဒါနပရမတ္ထပါရမီတွေဖြစ်ပြီးတော့သစ္စာတည်တဲ့အခြေအနေဖြစ်သွားချင်။သစ္စာတရားဤနားလေအောင်သဘောပေါက်ဖြစ်သွားချင်။ဒါကြောင့်မလို့ဘယ်ရတဲ့မှာဉာဏ်ပဲကြည့်ပဲဒီကွယ်ပဲမြည်လေးပုဂ္ဂိုလ်ဆိုကုသိုလ်ကောင်းမှုတွေဉာဏ်နဲ့ကုသိုလ်စိတ်ဉာဏ်နဲ့ရှိကုသိုလ်ကောင်းမှုတွေဉာဏ်ဉာဏ်ရှိတဲ့ပုဂ္ဂိုလ်စိတ်ချမ်းသာမှုဉာဏ်မိကံဆွမ်းခြင်းမှုဉာဏ်တဲ့ပုဂ္ဂိုလ်ဒီစိတ်ချမ်းသာမှုဉာဏ်စိတ်ချမ်းသာမှုဉာဏ်တဲ့ပုဂ္ဂိုလ်ဒီခန္ဓာကိုဉာဏ်ဆိုင်တဲ့ခန္ဓာတ္တမသမာဓိဖြစ်တယ်သမာဓိဖြစ်နေခဲ့ပြီးရှိတော့ဝိပဿနာဉာဏ်လင်းဉာဏ်တော့ပေါ်တယ်တော့ဝိပဿနာဉာဏ်အာကြီးတော့ဝိပဿနာဘလဝဝိပဿနာဖြစ်သွားဝိပဿနာနှစ်မျိုးဒုဗလဝိပဿနာနဲ့ဘလဝဝိပဿနာနှစ်မျိုးရှိဒုဗလဝိပဿနာဆိုတာကဟောတရားစကားမျိုးဝိသူများထိုင်တိုင်းသူများထားတာသူများသွားသူများလာတာဒီလိုပဲတာမန်နဲ့တာမန်နဲ့ထိုင်နေရှင်စိတ်ကိုအရှင်သာရှင်စိတ်ဝင်တာမစဉ်းစားနဲ့အဲ့ဒါထိုင်တာလို့ရှိဝေဒနာလေးပေါ်ဝေဒနာကိုသိခံပြီးမကြိုးစားဘူးအဝိညာဝတ္တတအောင်လို့ဘယ်လိုလုပ်ပဲဒီလိုဖြစ်နေတယ်အဲဒုဗလဝိပဿနာလို့အာငယ်တဲ့ဝိပဿနာချုပ်ဖို့ကိုကြတော့ဒါရဏရဲ့ချက်သံအားထုတ်ပြီးတော့ဝိညာဉ်ပေါ်လာလို့အိုးအဝိညာဉ်အထုတ်တယ်ပြမထာတာမထာတာငါဆက်အားထုတ်တယ်စိတ်ကြီးအချင်းကိုလည်းအားထုတ်လာမယ်ဒီပေါ်လာတဲ့ဝိညာဉ်ကိုနည်းအောင်ထူးဆန်းမယ်ဒုက္ခအဆုံးကယုံထွက်အောင်ထူးဆန်းမယ်ငါမဲ့ညာပုံညာပေါ်ဖို့ပေါ်စေရမယ်အဲ့လိုမညာဘုံညာပေါ်လို့တဲ့စိတ်ဆန္ဒပြင်းထန်စွာကျူးစားအာတုနေတဲ့ပုဂ္ဂိုလ်ဘလဝဝိပဿနာအာကြီးသောဝိပဿနာဖြစ်ခန္ဓာဖြစ်ခြင်းဖြစ်ခြင်းကိုပုံပန်မှန်ပန်မှန်အဖန်ပါတတ်တဲ့နေလာဖြစ်ခြင်းနဲ့မဲ့နဲ့ကိုင်းပြီးတော့ခြေကဖြစ်ဖြစ်နေတော့ကမြင်ခန္ဓာတကယ်လို့ဘယ်နေရာပေါ်ပေါ်တဲ့နေရာဝန်တတိကကြီးလိုက်တဲ့ကြီးလိုက်တဲ့မှာစက္ကန့်နဲ့တွေ့ပြီးစက္ကန့်နဲ့ပြည်လာကိုမြင်ပါများလာတဲ့ပြဋ္ဌာန်းကြောင့်ဩခန္ဓာတကယ်လို့ဘာတူရပါမိမိဖြစ်တယ်လို့မဖြစ်ပါဘူးဘွေးကိုသူဖြစ်ခြင်းလို့ဖြစ်ခြင်းလို့ပြတဲ့ခန္ဓာကြီးပါလားနားလေသဘောပေါက်နေတဲ့အနတ္တညာပေါ်လာတဲ့သူယောဂီရဲ့စိတ်ဟာဘလဝဝိပဿနာဉာဏ်ဖြစ်အာကြီးသောဝိပဿနာဉာဏ်ဖြစ်တယ်တော့အတို့အာကြီးသောဝိပဿနာဉာဏ်ဒီဒီဘဝမှာမျက်မှောက်မှာမြင်သေးတော့မဉဏ်ဘုံဉဏ်မပေါ်သေးတော့ဒုတိယဘဝမှာသိရာပေါက်နတ်ပြည်ရောက်ပြီးတော့နတ်ပြည်မှာနတ်သောတာပန်ဓမ္မဂရိယသောတာပန်ကြီးဖြစ်အဲဒီဓမ္မဂရိယသောတာပန်ကြီးဟောတဲ့တရားကိုနာယနာယလို့အနည်းငယ်လေးမှာဝိသောလက်ကိုတစ်ဆလောက်ပဲကြာပါနဲ့တဲ့ဆန္ဒနဲ့လက်ကိုတစ်ခွေးလောက်ပဲကြာတယ်လင်းမြန်သွားမာသောတာပန်ဖြစ်သွားလိမ့်မယ်ဘလဝဝိပဿနာဉာဏ်ရဲ့စွန်အားအာတိသောဝိပဿနာအာတိသောသရဏီအာတိသောဝရိယံအာတိသောတတိအာတိသောပညာအဲ့ဒီအာကောင်းသောဝိပဿနာဉာဏ်ဖြင့်မဉဏ်ပုံဉာဏ်ကိုကျေစုပြုမယ်လို့မြတ်စွာဘုရားမိဒီသုံးတန်ကျတော့ဒီသိညာအနိစ္စသိညာလို့တော့မြတ်စွာဘုရားဇေလဝံကျောင်းတော်မြတ်မှာဟောတော်မူခဲ့ဇေလဝံချင်းကျောင်းကိယဝိလစံပြောတော်မူသောနေ့တည်းမှာယံပရိဒတ်ေခုနိမပရိဒ္ဒအနုဒာအမျိုးသမီးပရိဒ္ဒနေပါတို့ကိုအကြောင်းခံပြီးတော့ခြေသားတို့ခြေသမီးတို့သင်တို့ကငါဘုရားရှင်ရဲ့အရေးစားသင်ညာတုတ်တံကိုအောင်မြင်နှောက်ထောင်ကြမဉ္ဇဉ်ချင်းညူသောအနိစ္စသင်ညာကိုဖန်ဖန်တတ်တတ်ပွားများနေမယ်ရုပ်ရည်တဘောရုပ်တဘောပမာမမြင်ခြင်းတဘောကိုမြင်နေမယ်ဝေဒနာပုံမှာမမြဲခြင်းပညာလက္ခဏာကိုတွေ့နေမယ်ပညာသင်္ခါရဝိညာဏ၅ပါးပုံမှာမမြဲခြင်းသဘောလက္ခဏာတက်ကွာပုံမှာတက်တဲ့ဂျူသာပွားများအထုတ်ပြီဆိုရင်ညာလို့
ယုတ်တရားပေါ်မှာဆက်ကန်းနေတဲ့ရူပဒိညာကိုပဲပြောက်ပြီးတော့ရူပရာဂတဏှာစဉ်ကိုဖြစ်စည်းလာနိုင်မယ်ဒီယုတ်ခန္ဓာပေါ်မှာငန်းကဥစ္စာငတ်လိုက်တယ်မဲ့ဆွေးနေတဲ့ရူပရာဂတဏှာစဉ်ဖြစ်စည်းနိုင်မယ်တဲ့ဒိညာဝိပဿနာဉာဏ်ကဒီခန္ဓာကိုယ်ကြီးဘာလို့မှမြင်မြင်ရဲ့မရှိပါလားယုတ်ကြီးလည်းမမြဲဘူးဝေဒနာလည်းမမြဲဘူးသိညာသင်္ခါရဝိညာဉ်မမြဲဘူးမမြဲတဲ့သဘောလက္ခဏာတက်ကိုဖန်ဖန်တက်ဖန်ဖန်တက်ဖန်ဖန်တက်သုံးသပ်နေမှာစဉ်းကျင်နေမှာပွားများအားထုတ်နေတဲ့စဉ်းကျင်ပို့ပို့ပို့ယုတ်ပေါ်မှာတက်မဲ့ညက်တဲ့မှုရူပလာဆုလို့ပါဘူးကိုယ်ခန္ဓာယုတ်ကံယုတ်ခန္ဓာယုံကြီးပေါ်မှာတက်နေမှမရှိတော့ဒီခန္ဓာကိုယ်ကြီးကအပေါ်ပေါင်းကြီးကယုတ်ဆောင်ခန္ဓာမလားခန္ဓာတော်လုံးမှာသိဖို့ဒီဤဖို့ဒီနဲ့ပြည့်ပြည့်နေတဲ့ခန္ဓာကိုယ်ကြီးပါလားဒီခန္ဓာကိုယ်တော်လုံးမှာကြည့်အစားတဲ့အစာဟောင်းတွေမစင်ကျင်ကြီးတင်ငယ်လို့ဖြစ်ပြည့်ကြပြည့်နေတဲ့ခန္ဓာကိုယ်ကြီးပါလားဘာမှသုံးချစရာမရှိပါလားယုံရှာဝဲကောင်းတဲ့ခန္ဓာကိုယ်ကြီးပါလားစစ်စုပ်ပဲကောင်းတဲ့ခန္ဓာကိုယ်ကြီးပါလားအဲ့ဒါလို့အနိစ္စသင်ညာတက်ကလေးကိုသူခန္ဓာကိုယ်လို့ဘောမတက်ခန့်လို့ကြည်ပြီးလို့ဩအဒီကအေးတို့အေးပါးရဲ့ပုံတော်ထားလို့ဒါလည်းငါကြည့်လို့ရှိလို့ကောင်းတယ်ထိုအေးတို့အေးပါးရဲ့အောက်နောက်ဖွယ်မှာဟိုအနာတတိကလည်းပုံသောညီနာစရာဝိဒိကလည်းပုံသောညီနာစရာအကျိုးကြီးကလည်းပုံစံညီနံစရာလေးအဲဒီအယုံကြီးကလည်းပုံစံညီနံစရာလေးဘိုက်ထဲမှာလည်းမစင်ကြီးရင်ငယ်လေးအစမ်းတဲ့အစာဟောင်းဒီနှလုံးနဲ့အပေးအမေးလေးဥဒိတ်ဥမနှလုံးလေးဟောတဲ့ချေတဲ့လေးဇင်းကြီးရင်ငယ်လေးဟောတကူလို့တကူလို့မှာဘာမှကောင်းတာမရှိပါလားဒီခါလာတကူလို့မှာဘာတခုညီမလက်သက်စရာမရှိပါလားအဝိဓာတနာကဘုံလွန်ထားလို့တာလည်းဟုတ်တယ်လို့ထင်နေရအဝိဓာတနာဘုံလွန်ထားလို့ကိုယ်ကိုယ်ကိုယ်မြဲတယ်လို့ထင်နေရအဝိဓာတနာကိုဘေးကိုဆက်ထားမြင်တဲ့ပေါက်သေးလေးပြည်လိုက်တယ်ရှိတော့ဟောခန္ဓာကိုယ်ကြီးလေနိစ္စဒိညာဘလူတတိနိစ္စဒိညာမြဲမြံခြင်းသဘောကိုဘလူတတိဖြစ်စီလာတရားသည့်အင်းမဲ့တဲ့ပုဂ္ဂိုလ်ရိယာပုဂ္ဂိုလ်ကိုမြဲတယ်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 လို့သိဉာဏ်အဖြစ်ဆွဲနေကြတာအရိယာနှလုံးနဲ့တက်ပြီးတော့မကြည့်မိတဲ့ပုထုရှင်ဒီမဲ့သူတဏ္ဍာနဲ့နိစ္စသဘောဖြင့်ခန္ဓာကိုဆွဲကပ်နေတာကိုမြန်မြင့်လို့တဲ့ဒဇင်းနမကြိုက်ကကြီးနေနေရှိတော့ဘယ်မှာလဲဘယ်မှာလဲပုဂ္ဂိုလ်ဘယ်မှာလဲအတ္တတော့အော်မြင်နေတယ်မကြည့်နေနေမကြည့်ပါတော့မှမမြဲပါလားဆယ်ပင်ဆံကြောင်းကခြေတဲ့တဲ့ကိုကြည့်ဆယ်ပင်ဆံကြောင်းကခြံဆံကြောင်းတွေကခြေတဲ့တဲ့ဒီကုလုံးငယ်နဲ့ခြုံကြည့်ပါမလဲမြဲတယ်ပါမလဲမကြည့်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 နိစ္စလုံးမျိုးဒီခံတော့နားလဲအယံကာယတဏ္ဍာလောဘိကနာကုဏိတိနိစ္စလုံးမျိုးဒီမြဲမြံဒီသဘောမှာစိတ်သုံးမိနေ၏ခန္ဓာတစ်ကိုယ်လုံးမှာဒီကုမမြဲမြံနေရှိပါတကခန္ဓာတစ်ကိုယ်လုံးဒီပါတကုမတစ်ချိန်ဘဝကိုယ်ကိုမြဲလို့သင်္ကတတစ်ကိုယ်လုံးမှာဒီမှာမြဲနေမရှိပါတကအဲ့ဒါလို့မမြဲမှုဆိုဒီဟူသောအနိစ္စသင်ညာကိုသုံးသပ်နေရှိတော်တဲ့ရုပ်ပေါ်မှာဆွဲရင်ဆွဲလမ်းပြီးမရှိတော်ဘူးခန္ဓာတရားအာယုဉ်ပေါ်မှာလည်းဆွဲခြင်းကိုမရှိတော်ဘူးခန္ဓာမှာဝေဒနာပေါ်မှာလည်းဒီဝေဒနာပေါ်မှာခံစားတရားလိုနဲ့တည်းစရာလည်းမရှိတော့ဘူးတကောလုံးမှာဉာဏ်နဲ့ပြည့်တဲ့ကြီးထဲမှာဉာဏ်လို့တဲ့ဘယ်မှာလဲမြဲတဲ့နေရာတကောလုံးမှာမင်းတို့ဉာဏ်လေးနဲ့ထောက်ကြည့်အဖျံလေးတို့သာတော့မှာအဖျံလေးအလေးတစ်ချောင်းကန်ပြီးတော့ခန္ဓာကိုဖြစ်ကြည့်အဖျံလေးပြတဲ့နေရာလေးဒီနေရာမှာမြဲတာပဲလို့ထောက်ကြည့်မမြဲဘူးညာရင်အင်းနဲ့အဖျားလေးတတိဇာလတော့မှမြဲမြံကြီးမရှိတဲ့ခန္ဓာအဲ့တော့ခန္ဓာကိုယ်ကြီး
ယုတ်ကိုကြည့်လိုက်ကြတဲ့ယုတ်ဒီဘက်ကရယုတ်ပိုင်းဆိုင်ရာကိုတတိကတိဘာတခုမှအုပ်စွဲဆရာမရှိတဲ့ကိုပစ္စည်းတွေအဘုံမြတ်စွာဘုရားကအနိစ္စခယတိနာခယတိနာကုန်ကပစ္စည်းမင်းနေခြင်းရောအနိစ္စအနိစ္စသဘောပဲဒီအနိစ္စဆိုတာတရားမဟုတ်ဘူးကွာတဲ့ကုန်ကပစ္စည်းမနေ့ပိုင်းကခန္ဓာကြီးဒီချိန်ခန္ဓာမဟုတ်တော့ဘူးပဒမတေရစပိနာငယ်ခန္ဓာအနေဓာတိအခုတရားနာနေတဲ့အရှိဒီချင်းမဟုတ်တော့ပဒမခန္ဓာအနေဓာချုပ်တော့ပါပြီဒုတိယအသက်အသက်အစားသူရောက်ပြီးတော့အသက်ဒီအဟောင်းကြီးပို့ပြီးတော့ဩလာတယ်တရားစန္ဒစပြီးတော့တရားနာတဲ့ခန္ဓာဒီတရားအနာနာနေတဲ့အချိန်အလဲရောက်တဲ့ကပို့ပြီးတော့ဩလာနေတယ်တရားဆုံးရင်ပို့ပြီးတော့ဩသွားပြီမယ်โอ้ตนานี้เนี่ยตนานี้ไม่ดูได้ขันธ์จีบาตะเย็นเนี่ยตะเย็นไม่ดูได้ขันธ์จีบาละตะละเนี่ยตะละไม่ดูได้ขันธ์จีบาละตะเย็นเนี่ยตะเย็นไม่ดูได้ขันธ์จีบาละอกูลุกงกปิสีนี่แหละอกางนี่ปုံพี่တော့ไม่ก้าวหน้านี่ส่งลานี่แหละเนี่ยเนี่ยสิ่งนี้อ่ะขันธ์ตะโกลุเนี่ยสิ่งนี้พี่တော့อ๋อก้าวหน้านี่กုံซุบว้าพี่กูတတိလီကုံလာတဲ့တတိလီကုံလာတဲ့တတိလီကုံနဲ့မကောင်းတာလေးဆုံလာတယ်မကောင်းတာလေးဆုံလာတယ်အခုကြည့်ခန္ဓာကိုယ်ကြီးရခြံနေရတော့မကောင်းခြံလို့အစင်မပြေကျင်တဲ့လာပြန်ပြီးအောင့်တဲ့လာပြန်ပြီးကြိုက်ခဲလာပြန်ပြီးထုံလာပြန်ပြီးတောင်ပြတင်းပြထုံပြကျင်းပြကြိုက်ပြခဲပြအောင့်ပြရာရန်ပြပူပြအေးပြအော်ခန္ဓာခန္ဓာခန္ဓာဘာတခုမှကိုယ်ကတကောင်းတက်တာလေးနေခြင်းနဲ့ချမ်းသာတာလေးနေခြင်းနဲ့မြင်းမြညာညာလေးနဲ့တွေ့ခြင်းထားပြီးမဲ့ခန္ဓာကိုယ်ကြီးကမမြဲဘူးမြင်းတဲ့ကိုယ်ကပစ္စည်းကြီးလို့အနိစ္စဟောအနိစ္စဆိုတာဒါပြောတာကိုဘာတခုမှခန္ဓာကိုယ်တကောလို့ဘာတခုမှမြင်းညာလေးမရှိပါလားအမြဲတမ်းပြင်းနေလို့ကြည့်မနေ့ပိုင်းကစားနေတယ်မရှိနေ့လည်းပဲစားညနေမရှိရတော့ဘလောင်းရဲ့သာသမြမစင်သာသမြမစင်သာသမြပြည်သူသမြကုသိုလ်ပင်မင်းသားကြီးကိုစင်ကြီးပြောတယ်သာသမြမစင်တဲ့သာသမြအပင်မဲတဲ့ပြုသမြကုသိုလ်ပင်စားလဲစားထားလဲထားလှူလဲလှူမှာတော်မယ်ခြင်းဆိုတဲ့အဲမင်းသားစင်ကြီးမင်းသားကြီးကိုစင်ကြီးပြောတယ်အရာတိုင်းမှာသူတို့ကတရားသဘောနဲ့ပြောကြတယ်ဘုံဘုံခန္ဓာကိုယ်ကြီးဒီခန္ဓာကိုယ်ကိုလို့မှာဘာတခုရင်မှကောင်းတာရှိပါလားဒါညာနဲ့ကြည့်ပါလိမ့်သာမန်မျက်လုံးနဲ့ကြည့်လို့မရဘူးပသာရမျက်စိနဲ့ပုထုဇဉ်မျက်လုံးနဲ့ကြည့်လို့မရဘူးအဝိဇ္ဇာတဏ္ဍာမျက်လုံးနဲ့ကြည့်ရင်ချောတယ်လို့လာတယ်လို့ခင်လို့ငါမအသက်ကြည့်သေးတယ်မကြောက်မနေသေးတယ်လုံးနဲ့လုံးလုံးနဲ့နေတယ်လို့ကိုယ်အထင်ကြီးနေတယ်အဝိဇ္ဇာတဏ္ဍာဖြောက်ပြီးတော့ဝိဇ္ဇာညာလို့ပြီးတခုလုံးညာနဲ့ထောက်ကြည့်မြတ်စွာဘုရားကဉာဏ်တို့ယုတ်တရားရဲ့ဖြစ်ခြင်းကိုကြည့်ယုတ်တရားရဲ့ဖြစ်ကြောင်းကိုကြည့်ယုတ်တရားရဲ့ချုပ်ငင်းကြောင်းကိုယုတ်တရားတို့ရဲ့ချုပ်ငင်းခြင်းကိုမြင်အောင်ကြည့်။အော်ဒုက္ခသစ္စာယုတ်တရားဒီစက္ကန့်နဲ့ဖြစ်ပြီးဖြစ်စီဒုက္ခသစ္စာဘာလဲကဒီယုတ်နဲ့ယုတ်ခန္ဓာကိုကြည့်ပါတော့ဒီယုတ်နဲ့ခန္ဓာကြီးဘာလို့ဖြစ်ရလဲ။အော်အတိတ်ကဝိညာဉ်တဏှာဥပါဒိကံကြီးတော့အတိတ်အကြောင်းတရားဒီသမုဒ္ဒယသစ္စာအကြောင်းတွေကိုကျူးသန်းလာတဲ့လို့ဒီဒုက္ခသစ္စာကြီးရနေတာကိုအော်ဒီအတိတ်ဘဝကြီးကလောဘဒေါသမောဟကိုလွန်မှုပြီးတော့ဘဝရအောင်ဆုတောင်းလာခဲ့။ကာယသင်္ခါရဝစီသင်္ခါရစိတ္တသင်္ခါရသုတိကာယကံဝစီကံမနောကံဘဝဒီကုသိုလ်ဒီဒါနသီလသမထာဒီပြုလုပ်ပြီးဘဝနေတော့တောင်းတဲ့လောကပြည့်တဲ့ပြုလုပ်ခြင်းလုံးကဖြစ်ခဲ့တဲ့သင်္ခါရဉာဏ်တို့ဒီသမုဒ္ဒယသစ္စာပဲ။အဲဒီသမုဒ္ဒယသစ္စာတော့အခုတို့ရည်ရည်နဲ့ဒုက္ခသစ္စာကြီးပါလားမူရင်မဲ့တို့ဦးလာရပြီမနာခြင်းမဲ့တို့နာခြင်းလေးရတယ်နောက်ဆုံးမသိခြင်းမဲ့သိခြင်းပစ္စည်းရမယ်ဩသမုဒ္ဒယကဒုက္ခဖြစ်တာကိုမေတ္တာဘာဝနာဒီလားသမားတွေဉာဏ်တဲ့အချိန်ကတည်းကခန္ဓာအစဉ်ဉာဏ်ချင်းပြီးတော့ဒဇယ်မမဲ့ကြိုးစားပွားများအတုပါမြန်တာပြီးရှိတော့ရူပါရကဆိုတဲ့ရူပမတန်နဲ့ဆရာမရှိကာမနာကကာမဂုဏ်အာယုန်ဒီပေါ်မှာလူတင်တတ်မဲ့ဆရာမရှိတော့
ထိုလိုချင်တတ်တဲ့စုံမှန်တဲ့ညာတို့ဒီသမုဒ္ဒယသစ္စာထိုသမုဒ္ဒယကြောင့်ငါဒုက္ခဖြစ်မှာပဲသမုဒ္ဒယသစ္စာရည်တမ်းမှာခန္ဓာတဲ့အသိဉာဏ်ကသမုဒ္ဒယသစ္စာခန္ဓာဖြစ်ခန္ဓာဖြစ်ရင်ဟိုဝဲငွေရမယ်နာဝဲငွေရမယ်ဒီဝဲငွေကြရမှာပဲအဲမွေဩနာတိဇာတိနဲ့ဖြစ်တဲ့ညာရတယ်ဆိုတော့လောကမွေလိုက်ဒီလိုက်မွေလိုက်ဒီလိုက်ဒါမှရှိမွေလာတယ်လေမင်းပြန်နေတဲ့ဘောဥပိယောသိရကြံပြီဒါမှရှိတသံတရားတော့မဟုတ်တော့ဆရာကောင်းခဲ့တယ်ကြည့်ရေတွတ်လို့မရတော့အောင်ဒီပုခဲ့ပေါ့မြန်ခဲ့ပြီရေတွတ်လို့မရတော့အောင်ဒီနာခဲ့ပေါ့မြန်ခဲ့ပြီရေတွတ်လို့သိခဲ့ပေါ့မြန်ခဲ့ပြီလူဝလူခန္ဓာနာဥဒတိလဘနာကမြမတိဒဝဝမြမခန္ဓာဥဒတိငရေဘဝသိသံဘဝပိဒါဝလူဥဒတိဘလို့ဒုက္ခတွေညာခဲ့တယ်ရေတွတ်လို့ဘောအဲ့ဒါဘာကြောင့်လဲသစ္စာဘုရားကျင့်တာအနိစ္စဒိညာဏပဏ္ဏဇာနာတိခန္ဓာကိုယ်တစ်ခုလုံးမှာမမြဲမှုသဘောရဲ့လို့ထူထင်ကြည့်တော့မသိဘူး။မမြဲတဲ့သဘောကမမြဲတဲ့တရားပါလား။ကြုတ်တယ်မမြဲဘူး။ဝိညာဉ်မမြဲဘူး။ဒိညာသင်္ခါရဝိညာဉ်မမြဲဘူး။ထုံးဉာဏ်တို့ဖြင့်မြင်အောင်မကြည့်မဟုတ်အောင်မကြည့်ဆုံးအောင်မကြည့်မိတဲ့ပြဋ္ဌာန်းတော်။သန္တရာဝေဟောကတဲ့မှာတဝဲဝဲတဲ့နဲ့နိယောဂီနေကြသည်ရဲ့။ယဟန်လို့တရားပြီးခံရတဲ့ကံဒီလေ။အဲ့ဒီတရားဒီအညာကိုဖြုတ်ချလိုက်ပြီးကြီးပါအညာထဲမှာဒီအတိယိုဒီအကုတ်ဖေဘေးအကုတ်ကိုကြတယ်လို့ပဲအနိစ္စတဉ္ဇကိုပွားများပွားများလာခဲ့ဒီရှိတော့ငါငါဥစ္စာငါလိမ့်တယ်လို့စုံလည်းဒီမာဇွဲတော့တုတ်ဖြစ်သွားလို့အနိစ္စတဉ္ဇကိုပွားများပြီးကြီးပါမမြဲဘူးခန္ဓာတကောလုံးရုပ်တယ်ရုပ်တကောလုံးခန္ဓာနဲ့တကောလုံးမမြဲဘူးခန္ဓာတကောလုံးဘာတကုမှမြင်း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 ခိုင်းနေကံကဘာတကုမှမရှိပါတကားရင်လို့ကိုယ်ကညာမြင်းသုံးသပ်မဲ့စင်ကြီးမှပွားများမဲ့နှလုံးသွေးလေးပဲဆိုရင်ကျေသာတော်လုံးချက်တမီးလို့ဒီခန္ဓာကိုယ်ကြီးမှဒွေတာဇာတိမရှိတော့ဘူးမမောဇာလို့မမြင်တော့ဘူးအော်ဒီဒီအညာကိုပြုတ်ဆုံးချနိုင်လို့ရှိတယ်ဒီဒီအသီးလေးဒီအကုန်လုံးမြည်ကြီးပေါ်လို့ပြုတ်ကြတယ်လို့ပဲဩအနိစ္စပညာကိုပွားများရတဲ့ရှိတော့ဒီခန္ဓာကိုငါလို့ဆွဲယူရတဲ့ဆွဲပုံပေါ်ဆွဲတတ်တော်ဆွဲအဆွဲတွေပြုတ်ခဲ့ပြီးတော့မိမ့်မှဘုံဉာဏ်နဲ့ဤတဲ့တရားပါလားဒုက္ခဆုံးကိုယုံခွဲသွားတဲ့တရားဒီဒီခန္ဓာကိုဉာဏ်နဲ့ဆင်ခြင်လို့သုံးတာဆင်ခြင်ပွားများအားထုတ်လို့သိလာတဲ့အတိကဒုက္ခအဆုံးကိုယုံခွဲနိုင်တာကိုလို့နားလည်ရမယ်သဘောပေါက်ရမယ်ဒါကိုမြတ်စွာဘုရားမြင်ဉာဏ်တို့ဘယ်တော့ဒီခန္ဓာကိုယ်တစ်ခုလုံးကိုဉာဏ်နဲ့ဉာဏ်တို့ဖြင့်သုံးသပ်ပါစဉ်းကျင်ပါပွားများပါရုပ်ကိုယ်လည်းပဲဒုက္ခသစ္စာမြင်အောင်ကြည့်တို့ရုပ်တရားရုပ်တရားကြောင့်သမုဒယသစ္စာလည်းမြင်အောင်ကြည့်ရုပ်တရားရဲ့ဒုက္ခရုပ်တရားကိုဉာဏ်ထောက်ကြည့်ပြီးတော့မေကသစ္စာပေါ်လိမ့်မယ်တို့မေကဘာဝနာကနိရောဓသစ္စာဆိုင်လိမ့်မယ်ဝေဒနာပေါ်မှာဝေဒနာရဲ့ဖြစ်ပြင်ဖြစ်ပြီးဖြစ်စီတဲ့ဒုက္ခသစ္စာကိုမြင်ကြည့်ဝေဒနာရဲ့ဖြစ်ပြင်ဖြစ်ခြင်းကိုမြင်ခဲ့ပြီးကြည့်တော့ဝေဒနာပေါ်မှာငါမတွေ့တဲ့သမုဒယသစ္စာသေးတယ်ရာဂဒေါသမောဟအနေနဲ့ဖြစ်ဖြစ်ဆုံးလို့ပြီးတော့ဒုက္ခသုံးဉာဏ်နဲ့ရုပ်ပြမယ်သိညာသင်္ခါရဝိညာဉ်ခန္ဓာ၅ပါးပေါ်မှာဖြစ်ဒုက္ခသစ္စာမြင်ကြည့်ခန္ဓာ၅ပါးလုံးဒုက္ခသစ္စာဤဒုက္ခသစ္စာဒီအလုံးလေးကဘောဘကကြာလာတာမဟုတ်ပါဘဲနဲ့အကြောင်းသမုဒယသစ္စာတွေသုံးသပ်လို့ဒုက္ခသစ္စာဖြစ်နေပါတယ်ကောဤဒုက္ခတွေချုပ်ရင်းကြောင့်တရားသည့်မေကသစ္စာပဲတတိတမေတတိမေတာမသတိမေပင်ပွားပြီးတတိမေပင်တို့ပြအမှန်တရားကြည့်နေတယ်ဤတမသတိမေကင်ကိုအမှန်တရားပွားများသည့်ရှိတော့သမာဝါကမေကင်ကလည်းဝိရိယဤမြဲနဲ့သူတည်လာတယ်။သမာဓိမေကင်တည်ငြိမ်ပြီးတော့သမာဓိနဲ့သမာသင်္ကပ္ပဉ္စမေကင်နှစ်ပါးကတို့ယုတ်တဲ့နန္ဒပရမတ်တ္တသုပေါ်မှာသူပညာတို့ဖြင့်အတိုင်းခံပြီးကြည်တဲ့ကြည်တိုင်းကြည်တိုင်းမှာအရှိခန္ဓာပြီးအတိညာအောင်တရဆက်သူတော်ဖြစ်
အများကသူ့သဘောဖြစ်ပြီးသူ့သဘောသိနေတာလေလမ်းပြီးညာနေကယုတ်တဲ့ပမသတိတိကပြီးတော့ကြည့်နေမယ်နန္ဒပမသတိတိကနေကြည့်နေမယ်ယုတ်တဲ့နန္ဒပရမတ္တသတိပေါ်မှာညာနေမှာရှင်ငယ်နဲ့လင်းငယ်နဲ့ကိုင်းငယ်နဲ့ကိုယ်သဘောပေါက်ရင်သဘောပေါက်ရင်သဘောပေါက်ရင်နဲ့ဒုက္ခကိုမြင်လို့ဒုက္ခကိုမလိုချင်တဲ့စိတ်တွေပေါ့ခန္ဓာဒုက္ခကိုမြင်မှညာလာလို့ရှိတော့ရုပ်ပေါ်မှာညီဝိတာနဲ့ရူပါဒနဲ့ခန္ဓာကနေပြီးတော့ရုပ်ကိုညီဝိတာနဲ့မိဗိညာဉ်ဖြစ်တော့ဘုဘာသမိန်နဲ့မြင်တဲ့ဒီဝိရဏသိညာသိက္ခာရဝိညာဉ်သမိန်နဲ့မြင်တဲ့ဒီခန္ဓာ၅ပါးကိုလူကြည့်တတ်မှရှိတော့ညီဝိတာဝိညာဉ်ကဝိမုစတိဘာသာစိတ်ကိုဆုံးလို့ပြီးတော့လွံ့မြောက်တော့တဲ့စိတ်ဖြစ်တယ်ဒီနည်းကြည့်နေရင်ခန္ဓာကိုအနိစ္စတင်ညာဓာတ်တွေမဟုတ်ဘူးကြည့်နေတဲ့ခန္ဓာလားဝိဒါကဝိမုတ္တိဝိမုတ္တတံဝိမုတ္တံလေးဉာဏ်တော်ဟောကြည့်လွန်မြောက်တဲ့စိတ်တွေပွားကြီးပွားကြီးနဲ့ကြည့်နေမှန်းနဲ့ဖြစ်ဖြစ်နေမှန်းနဲ့ဖြစ်ဖြစ်စုံဉာဏ်ကရုပ်ထွက်သွားပြီးရှိတော်ဉာဏ်တော်ဟောကြည့်မညာဘုံဉာဏ်ပေါ်သွားတာပဲတဲ့အာရမီတက်ကအာကောင်းနေမှာသောတာပန်နိဗ္ဗာန်သို့ပုဂ္ဂိုလ်တဲ့သရကအနာကယဟန္တာတိဖြစ်သွားမယ်ဆိုရင်ဝိမုဒ္ဒသမဝိမုဒ္ဒအမြဲဉာဏ်ဟောတိခိနာသရုတိတံမြမစတဲ့နာဗရဖြစ်တဲ့တာနောက်ဆုံးတော့အာသောပုဂ္ဂံနဲ့ယဟန္တာကြောင့်ကြာယဟန္တာမိမဖြစ်ရတဲ့ရှိပြီးပြည့်စုံသွားတာပဲအဲ့ဒါဘာကြောင့်လဲဆိုဘုရားရှင်ကဒီခန္ဓာ၅ပါးပေါ်မှာအနိစ္စတင်ညာတက်ပေါ်အောင်ကြည့်လို့အနိစ္စတင်ညာတက်ကိုမြင်အောင်ကြည့်လို့မို့ဆုံးညာအဆုံးမှာဒုက္ခဆုံးမှုရုံထွက်တော့ရုံထွက်သွားကြတာပဲဒါကြောင့်မြတ်စွာဘုရားဟောပေါ်ညွန်ပြအတော့အနိစ္စတင်ညာတို့အချိန်ကန်းသားပြီးတော့ဒုသရဘောင်းမြန်တဏ္ဍမှာလည်းဒုက္ခသစ္စာကိုကိုယ်ပိုင်ဉာဏ်နဲ့ထုတ်ပြီးမြင်အောင်ကြိုးစားနေကြပါစေအမယ်လေးကိုရောက်စီနေတော့သမုဒ္ဒယသစ္စာကိုကျင်းလိုက်ပဲဆိုနေကြပါသည်မြတ်ကသစ္စာပွားများလို့ဒီရောဒသစ္စာကြီးကိုကန့်တယ်ဘက်ကိုကောင်းပါမသွေပလန်တဲ့နိုင်ကြပါစေကုန်သတည်းကဲဘုဒ္ဓတရားကြီးရှင်ဝဲပိုက်ပြီးသလောကလုံးကိုမြေတာဖြန့်ဝေကြမယ်အထေရမှာရှင်သာဘုရားစေမြေရမစေအန္တရဝိဘေဒဝစီလည်းနေသံသာရဟန္တာဖြစ်ပါအယမယာဒလဝရှင်သာဘုရားစေမြေရမစေရှင်ရေကြီးရေဝေရှင်လေရင်းသံသာလောဘတိအနန္တစေတနာဝလံမြာတကဝါသံသာကိုစေမြေတာစေအန္တရေဘူးရေဝေရှင်လေရင်းသံသာလောဘတိတရားဟောတရားနာမြာတကဝါသံသာကိုစေမြေတာစေဘေဒရစ်ရှင်လက်ကင်းသံသာရမြေဩစေနဗျာဘေယံဝါဂျမ္မာရပါစေဩစေနဗျာဘေယံဝါသံသာရပါစေမြေတာနှလုံးကိုယ်စီတော့ရှင်ရောကြပါစေမြေတာမြတ်လူတော်ကံကိုအမှုကိပါစေမြေတာရှင်ဉာဏ်ကိုယ်စီဉာဏ်ပြည့်ဉာဏ်ကြပါစေကံဒီနှလုံးကိုယ်စီတော့ရှင်ရောကြပါစေဒုမြေတာဆွန်အဝရဏိတေဇံရပါစေဒုမြေတာသမိအဝရဏိမြေဉာဏ်တံစေဤသောဤသာသံဃာ
သမဏေကေနံဣန္ဒေကရဏံဘောဣန္ဒံဒုစ္စာယောစီဘောယေနိနုသုအာထောတံညာညာပံငါတို့ဤဝစေလံယောဇဏံတေဘောမသံတေဘောသံငကံအိသံလေရှိတံကလုံးစုံဘောတုစေတံညာရှိရှိတံညာဝိနေနရလို့ယာတရာမနတိဝိနာဝေနိညာမေနဝါပောစေနဘုဒ္ဓဒီမေနဒီမေနဒီမေနတယ်လို့စေချမ်းသာတယ်တဲ့ဒီလိုမျိုးဒီမှာတော့ချေ